နစ်ကွန်ရီမင်းဖြစ်နေမြဝေမှုစီစဉ်ကနေပြန်ပြီးမှကြိုဆိုပါရစေ။ကျွန်တော်နာမည်ကတော့ဒေါက်တာခွန်သူရဖြစ်ပါတယ်။အာကျွန်တော်ဒါနေ့လည်ရတော်မှပေါ့နော်ကျွန်တော်တို့ဒီနေ့မီဒီဆိုတော့အလုပ်ပိတ်တော့နားနေတော့ဒါတရေသမောအိတ်ဖြစ်တယ်ပေါ့နော်။အဲ့လိုအိတ်ဖြစ်တဲ့အခါမှာညနေရောက်လာတဲ့အချိန်ကျတော့ကျွန်တော်တို့ဒါဒီနေ့ဒါသတင်းကွန်ရီနေ့ပဲဆိုပြီးမှကျွန်တော်ရဲ့ဒါမြဝေမှုလေးလုပ်ပေးရမယ်ဆိုပြီးမှဒါခေါင်းစဉ်လေးတွေကျွန်တော်စီကိုအမေးများထားတဲ့မေခွန်းလေးတွေပြန်ကြည့်လိုက်တဲ့အခါမှာဒါကျွန်တော်ခေါင်းစဉ်3ခုကိုသွားပြီးမှတွေ့ရပါတော့ပထမတစ်ခုကဆိုလို့ရှိရင်ကျွန်တော်တို့ဒါခွေးလေးတွေနဲ့အသက်ဆိုင်လဲမယ်ဒုတိယတစ်ခုကကျတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ဒါတရိတ်ဆန်လေးတွေမှာကျွန်တော်တို့ဒါຫນွေရတီမှာအစာကျွေးရမယ်ပုံစံလေးတွေနဲ့ဆိုင်မယ်ပေါ့နော်အစာကျွေးစနစ်နဲ့ဆိုင်မယ်နောက်တစ်ခုကကျတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့အဲဒီကိုမွေးမိထားတဲ့တရိတ်ဆန်လေးတွေကိုပေါ့နော်ဒါຫນွေရတီမှာကျွန်တော်တို့အေးအောင်ဘယ်လိုထားပေးရမလဲဆိုတာနဲ့ပတ်သက်ပြီးမှဆွေးနွေးပြပြပေးမယ်ပေါ့နော်အဲ့တော့ပထမဆုံးတစ်ချက်အနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒါခွေးမွေးမြူတဲ့လူတွေအတွက်ပေါ့နော်ဒါຫນွေရာသီနဲ့ဒီအမွေးရိတ်ခြင်းနဲ့ပတ်သက်ပြီးမှဆွေးနွေးပြပြပေးမယ်အဲဒီအကြောင်းအရာကိုမဆွေးနွေးခင်မှာကျွန်တော်တို့တိထားမဲ့အကြောင်းအရာနှစ်ချက်ရှိတယ်ပေါ့နော်နှစ်ချက်ကဘာလဲဆိုလို့ရှင်ကိုမွေးမြူထားတဲ့ခွေးလေးတွေဟာဆိုလို့ရှင်ကျွန်တော်တို့ဒါ single coat တဲ့လားဒါမှမဟုတ် double coat တဲ့လားဆိုတာကျွန်တော်တို့တိထားဖို့လိုအပ်တယ်ဘာလို့လဲဆိုတော့ဒီကိုမွေးမြူထားတဲ့ခွေးလေးတွေမှာဒီ single coat တဲ့မှမတိ double coat တဲ့မှမတိဆိုလို့ရှင်ကျွန်တော်တို့ဒါပြဿနာတွေအများကြီးဖြစ်နိုင်တယ်ပေါ့နော်။ဘာလို့လဲဆိုတော့အမွေးရိတ်တဲ့အခါမှာပေါ့နော်။ဒါသူတို့ဒီ single coat တဲ့အဲဒီဟာဆိုလို့ရှင်ကျွန်တော်တို့ဒါအမွေးမြင်မြန်ပြန်ပေါက်လွယ်တယ်။အဲ double coat တဲ့ဟာဆိုလို့ရှင်ကျွန်တော်တို့ဒါအမွေးပေါက်တာနည်းနည်းနေတဲ့အတွက်ကြောင့်ပေါ့နော်။အဲ့တော့ single coat တဲ့တန်းမှာကျွန်တော်တို့ဘာတွေပါလဲဆိုလို့ရှင်ဒီပူတယ်တို့ပြီးရင်ကျွန်တော်တို့ရှီစုတို့ဘစ်ချောင်းတို့ပေါ့နော်။ပြီးရင်ကျွန်တော်တို့ဒီတေရီယာတို့ပေါ့နော်။ဒီကောင်တွေဟာဆိုလို့ရှင်ကျွန်တော်တို့ဒါ single coat တဲ့တွေပေါ့နော်။ single coat တဲ့ဒါအမွေးမြင်တစ်ထပ်ပဲရှိတဲ့အကောင်တွေဖြစ်တယ်။ပြီးတော့ကျွန်တော်တို့ double coat တဲ့အဲမှာဆိုရင်ဘယ်ကောင်မျိုးတွေပါလဲဆိုလို့ရှိရင်ကျွန်တော်တို့ဒါ husky တို့ပွန်းတို့ပြီးရင်ပါလဲဆိုလို့ရှိရင်ကျွန်တော်တို့ဒါချောင်ချောင်ပေါ့နော်။ဒါပြီးတော့လို့ရှိရင်ကျွန်တော်တို့ golden retriever တို့ပြီးရင်ကျွန်တော်တို့ဒါ ancestration လို့ခေါ်တဲ့အဲ German Shepherd တို့ပေါ့နော်ဒီကောင်တွေပါဝင်တယ်ပေါ့နော်။ပြီးရင်ဘာသေးလဲဆိုလို့ရှိရင်ကျွန်တော်တို့ငွေပြီးထားတဲ့ပုံကလေးတွေဟာဆိုလို့ရှိရင်လည်း double coat တဲ့ထဲမှာပါတယ်ဆိုတော့ကျွန်တော်တို့သိထားဖို့လိုအပ်တယ်။ဒါလေးတွေကိုကျွန်တော်အနေနဲ့ဘာလို့ပြောပြရလဲဆိုလို့ရှိရင်ကျွန်တော်တို့ဒါခွေးလေးတွေကိုကျွန်တော်တို့အမွေးရိတ်တဲ့အခါပေါ့နော်ဒါအထူးသတိထားမှာကျွန်တော်တို့တွေရဒီမရောက်ခင်မှာရိတ်တာဆိုလို့ရှင်ပြဿနာမဟုတ်ပေမဲ့ကိုယ့်ရဲ့စိတ်ထဲမှာကြတော့ကျွန်တော်တို့ဘယ်လိုမျိုးလဲဆိုလို့ရှင်ဒါကိုယ်တော်မှဒီပူပြင်းလာတဲ့တွေရဒီမှာမနေ့၈နာရီတိုးလို့အပြင်ခဏထွက်ရင်တော့ခေါင်းမှာကျွန်တော်တို့ချွေးတွေရွှဲနေနေအောင်စူပါပေါ့နော်ဒါထွက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ခွေးလေးတွေမှာလည်းထွက်မှာပဲလို့သွားပြီးမှယူဆတတ်ကြတဲ့လူတွေရှိတယ်တကယ်တော့ကျွန်တော်တို့ခွေးလေးတွေမှာချွေးကလန်းမပါဘူးပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်တို့ဒီခွေးလေးတွေကိုအမွေးရိတ်ပေးတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့သတိထားရမယ့်အချက်တွေရှိတယ်ဗာလဲဆိုလို့ရှိရင်ပုံမှန်အားဖြင့်ကျွန်တော်တို့ဒါ single coat တွေကိုရိတ်တယ်ဆိုလို့ရှိရင်သူတို့ကအလင်းမြန်ပြန်ပေါက်နိုင်တယ်ဒါပေမဲ့ double coat တွေကကျတော့နေတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တို့ဒါလုံးဝຫນွေရာသီရောက်ပြီဆိုတာနဲ့လုံးဝအပြောင်းလုံးဝရိတ်ပေးလို့မရဘူးပေါ့နော်ကိုကအလညက်ချင်တယ်ဆိုရင်ဘာမှပြဿနာမရှိပေမဲ့ကိုကဒါရမ်းပူလွန်းလို့ဆိုပြီးမှအပြောင်းရိတ်ပေးပြီးခင်းမိခဲ့မယ်ဆိုလို့ရှိရင်ကျွန်တော်ဘာဖြစ်နိုင်လဲဆိုရင်နေလောင်တဲ့ပြဿနာတွေကျွန်တော်တို့ကြုံနိုင်တယ်ပြီးရင်ကျွန်တော်တို့ဒီအရေပြားထိခိုက်ရှာနာတစ်ခုခုရသွားပြီဆိုလို့ရှိရင်ယောဂါပိုးဝင်လွယ်သလိုပြီးရင်ကျွန်တော်တို့လောက်တက်လွယ်တယ်ပေါ့နော်အဲ့တော့ကြောင့်မလို့ကျွန်တော်တို့ကဒါຫນွေရာသီမှာဆိုလို့ရှိရင်ဒီအမွေးရိတ်တာမှာအပြောင်းရိတ်ခြင်းကိုရှောင်ရမယ်ကျွန်တော်တို့အ ਨੇ ဆုံးဒါအမွေးရိတ်မယ်ဆိုလို့ရှိရင်ပူတယ်လို့ကိုယ့်ရဲ့တရိษံလေးတွေကိုကိုချင်းစာပြီးမှပူတယ်ဆိုပြီးမှပေါ့နော်ခံစားရနိုင်တယ်ဆိုပြီးမှကိုယ့်စိတ်ကတနာခဲ့တယ်ဆိုလို့ရှိရင်ဒါကျွန်တော်တို့အမွေးရိတ်မယ်ပေါ့နော်ဒါအမွေးရိတ်တော့မယ်ဆိုလို့ရှိရင်အ ਨੇ ဆုံးကျွန်တော်တို့ဒါတလက်မလောက်ထိကိုကျွန်တော်တို့ချမ်းပြီးမှရိတ်ပေးဖို့လိုအပ်တယ်အဲ့လိုမှမဟုတ်ဘူးကျွန်တော်တို့ဒါ single coat တဲ့လည်းကျွန်တော်တို့မတိထားဘူး double coat တဲ့လည်းမတိထားဘူးဆိုရင် double coat တဲ့တွေမှာကျွန်တော်တို့ဒါအမွေးပေါက်တာအရင်နေတဲ့အတွက်ကြောင့်မလို့အကယ်၍ဒါကျွန်တော်တို့ကအပြောင်းရိတ်ခဲ့ပြီဆိုလို့ရှိရင်ဒါနေလောင်တဲ့ပြဿနာတွေအပြင်ကျွန်တော်တို့ဒါအရေပြားထိခိုက်ရှာနာဖြစ်တာတွေဒါမျိုးတွေအများကြီးကြုံနိုင်တယ်ပြီးရင်ရားနာတွေအများကြီးဖြစ်နိုင်တယ်ပြီးရင်တန်းမွားကိုက်တာမျိုးတွေပိုပြီးမှဖြစ်နိုင်တာကိုတွေ့ရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါအမွေးရိတ်တော့မယ်ဆိုရင်အနည်းဆုံးတလက်မလောက်တော့ခြံတဲ့နဲ့အဲ့လိုခြံပြီးမှသာလေရိတ်ပေးတဲ့အဲ့လိုမှမဟုတ်ဘူးဆိုရင်ဒါနောက်ဆက်သွဲပြဿနာတွေအများကြီးဖြစ်နိုင်တယ်ပေါ့နော်ဒါခွေးလေးတွေနဲ့ပတ်သက်တဲ့အကြောင်းအရာနောက်တစ်ခုကကျတော့ကျွန်တော်တို့ຫນွေရာသီမှာအစာကျွေးစနစ်ပေါ့နော်အစာကျွေးစနစ်မှာတော်တော်များများဟာဆိုလို့ရှိရင်ကျွန်တော်တို့ဒီမြန်မာလူမျိုးတွေဟာဆိုလို့ရှိရင်ကိုစားတဲ့အတိုင်းပဲကျွန်တော်တို့ဒါမနေ့တစ်ချိန်နေ့လည်းတစ်ချိန်ညတစ်ချိန်ကျွေးလိကျွေးထားရှိတဲ့လူတွေများတယ်ဒါပဲတရိတ်ဆန်ပဲမွေးမြူမွေးမြူမှာကျွန်တော်တို့ဒါအိမ်မွေးတရိတ်ဆန်မွေးမြူတဲ့လူတွေရောဒီမွေးမြူလုပ်ငန်းလုပ်ကိုင်တဲ့လူတွေရောတော်တော်များများအဲ့လိုကျင့်သုံးလိရှိကြတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီအခုလိုမျိုးကျွန်တော်တို့ဒါပူပြင်းလာတဲ့ຫນွေရာသီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါ
တို့ရဲ့နေခင်ပိုင်းမှာကျွန်တော်တို့အစာကျွေးတာမျိုးကိုကျွန်တော်တို့ရှောင်ဖို့လိုအပ်တယ်ပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်တို့ရုပ်ရည်ရဲ့ heat stroke တွေပါတယ်ပေါ့နော်။ဒီအပူရှက်တာမျိုးတွေဖြစ်နိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါရှောင်ဖို့လိုတယ်ပေါ့နော်။အဲ့တော့ဘလို့ကျွေးရမလဲဆိုရင်ကျွန်တော်တို့ဒါမနက်ခင်းအစောပေါ့နော်။အစောဆိုရင်တချို့ဒီမွေးမြူရေးလုပ်ငန်းလုပ်တဲ့လူတွေကကြတော့ကျွန်တော်တို့ဒါမနက်၄နာရီမှထကျွေးတယ်ပေါ့နော်။ဒါပေမဲ့ကျွန်တော်တို့ဒီအဲအိမ်မွေးတိရစ္ဆာန်မွေးမြူတဲ့လူတွေအနေနဲ့၄နာရီထဆိုရင်ကျွန်တော်လည်းမထချင်ဘူး။မထချင်တော့ကျွန်တော်တို့ဘယ်အချိန်မျိုးမှကျွေးလို့ရလဲဆိုရင်မနက်ခင်းနေအရင်မပြင်းသေးတဲ့အချိန်နေထွက်ခါစားအချိန်ပေါ့နော်။ဥပမာကျွန်တော်တို့၆နာရီ၇နာရီပတ်ချာလဲလောက်မှကျွန်တော်တို့ဒါအနည်းဆုံးမနက်စာ၄ခုကျွေးထားမယ်ဆိုလို့ရှိရင်ပုံမှန်အားဖြင့်ကျွန်တော်တို့အဝကျွေးမယ်ပေါ့နော်ဒါပုံမှန်ကျွန်တော်တို့အဲဒါဘယ်လိုပြောမလဲဆိုလို့ရှိရင်ရှေးစကပုံတွေတောင်ရှိရပါတော့ကျွန်တော်တို့မဲခင်းစာကိုအဝစာအဲနေလေစာကိုကျွန်တော်တို့အလစာညစာကိုလည်းလုံးဝအလပဲစာပေါ့နော်တချို့ဆိုရင်ဒါမစားတာမျိုးရှိရပါတော့ဝိတ်ချနေတယ်လူဒါပေမဲ့ကျွန်တော်တို့ဒီကိုမွေးယူထားတဲ့တရိษံလေးတွေမှာကျွေးတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုပြောလို့ရမလဲမနက်ခင်းအစောပိုင်းမှာကျွန်တော်တို့ဒါနေအရင်မပွင့်သေးတဲ့အချိန်မျိုးမှာကျွန်တော်တို့တစ်ချိန်ကျွေးရမယ်အဲကျွေးတဲ့အခါမှာကျွန်တော်တို့ဒါအများကြီးအဲဒါအဝပုံစံလေးမျိုးကျွေးထားမယ်ပေါ့နော်ကျွေးထားဒီမှာနေလေခင်ဥပမာကျွန်တော်တို့ဒါတနားရီနေ့တိုင်း12နာရီတနားရီနောက်ပိုင်းကျွန်တော်တို့လုံးဝမကြွေးပဲထားပေးရမယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ဒါဒီအခုဟာဆိုလို့ရှိရင်ကျွန်တော်တို့အပူချိန်ဟာဆိုလို့ရှိရင်ပုံမှန်တက်ပေါ့နော်။ဒါ45လောက်ပုံမှန်ရှိတဲ့အထက်ကကနေ1ဒီဂရီလောက်ထပ်တိုးတယ်ဆိုပြီးမှကျွန်တော်တို့ဒါလေ့လာတွေ့ရှိတဲ့အဒီရအဲဒါမူလဝါဒပညာရှင်တွေကဒါထောက်ပြကြတယ်ပေါ့နော်အဲ့လိုထောက်ပြတော့ကျွန်တော်တို့ဒါအာပူပြင်းတဲ့အထဲမှာပါတယ်။အဲ့အချိန်မျိုးမှာကျွန်တော်တို့ကဒါကိုမွေးပြီးထားတဲ့အဲဒီတရိတ်ဆန်လေးတွေကိုအစာတွေသွားကျွေးခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့အစာကျွေးတွေးပြီးသွားပြီဆိုရင်လူတွေတောင်မှကျွန်တော်တို့ဒါထမင်းစားပြီးပြီဆိုရင်အဲပူရင်းလွန်းလာတဲ့နေ့ခင်းအချိန်ခါမျိုး12နာရီ3နာရီမျိုးဆိုရင်ကျွန်တော်တို့ထမင်းစားပြီးရင်ကျွေးအရန်ထွက်တယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဟိုခန္ဓာကိုယ်ရဲ့အစာချေစနစ်ကအလုံးလောက်ရတယ်အလုံးလောက်တဲ့အခါမှာကျွန်တော်တို့စွမ်းအင်ထွက်လာတယ်စွမ်းအင်ထွက်လာတဲ့အခါမှာကျွန်တော်တို့ပူလာတယ်ပေါ့နော်ခန္ဓာကိုယ်ကပူလာတယ်အဲ့လိုပူလာတဲ့အခါမျိုးမှာကျွန်တော်တို့ဒါအပြင်ပါကအပူချိန်ရောဒါခန္ဓာကိုယ်တွင်းထဲအပူချိန်ရောဆိုရင်ကျွန်တော်တို့ဒါရုပ်တရက်ဒါဘယ်လိုပြောမလဲ heat stroke ပေါ့နော်ဒါအပူရှက်ခြင်းဖြစ်နိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါနေခင်းစာဦးကျွန်တော်တို့ဒါရှောင်ဝေးဖို့လိုတယ်ကျွေးကျင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါနည်းနည်းပဲကျွေးရမယ်ပြီးရင်ကျွန်တော်တို့ဒါမုံလေးတွေဗာလေးတွေတရေစာလေးတွေပြီးရင်ကျွန်တော်တို့ဖရဲသီးလိုအတီးမျိုးလေးတွေပြီးရင်ကျွန်တော်တို့သခွားအေးစာပေါ့နော်ဒါသခွားသီးလိုမျိုးဟာလေးတွေဒါမျိုးလေးတွေကိုကျွန်တော်တို့ကျွေးပေးလို့ရရဲပေါ့နော်ဒီရဲ့အစာလေးတွေကိုကျွေးပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့အဆင်ပြေရဲဒါအိမ်မွေးတိရစ္ဆာန်တွေအတွက်ဒါအိမ်မွေးတိရစ္ဆာန်တွေအတွက်ပေါ့နော်မွေးမြူလုပ်ငန်းလုပ်ကိုင်တဲ့လူတွေအတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒါဘယ်လိုမျိုးလဲဆိုလို့ရှိရင်အဓိကဒါမနက်ခင်းစာကိုကျွန်တော်တို့ဒါမနက်ခင်းအစောပိုင်းဒါ6နာရီဖြစ်ဖြစ်4နာရီဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒါအနေလုံးဝအနေမရှိသေးတဲ့အချိန်မှာကျွန်တော်တို့ကျွေးမယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီရဲ့ဟိုအခုဟာဆိုလို့ရှိရင်အပူအရန်ပူပဲပေါ့နော်ဒါ10နာရီနောက်ပိုင်းဆိုလို့ရှိရင်တော်တော်လေးကိုပူတဲ့အထဲမှာပါတယ်မနက်7နာရီကျွန်တော်တို့ဒါချွေးတီးတီးကြအောင်ပူရက်အခါမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဒါ10နာရီနောက်ပိုင်းကိုကျွန်တော်တို့ရှောင်ကျင်တဲ့အတွက်ပေါ့နော်ဒီဥပမာကျွန်တော်တို့ကဂုံမွေးမိထားတဲ့တိရစ္ဆာန်လေးတွေကိုဒါအစာကျွေးလိုက်တယ်ဥမာမနက်ခင်း7နာရီ9နာရီမှာအစာကျွေးလိုက်တယ်ဆိုလို့ရှိရင်တို့ကအစာချေဖို့အတွက်အလုံးလုံးမယ်အလုံးလုံးတဲ့အခါမှာဒါအပူထွက်လာတဲ့အခါမျိုးမှာကျွန်တော်တို့ဒါပြင်ပအရန်ပူနေတဲ့အချိန်မျိုးဆိုအပူရှက်တာမျိုးလုံးဝကြုံပြီးမှဒါအသက်ဆုံးတဲ့ဒီဖြစ်နိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဒီ10နာရီ17နာရီ12နာရီ1နာရီအဲ့လိုပေါ့နော်ဒါအရန်ပူတဲ့အချိန်မျိုးကိုရှောင်မှာဖြစ်တဲ့အတွက်ကြောင့်မလို့မနက်ခင်းကိုဒါကျွန်တော်တို့အစောပိုင်းမှာကျွေးမယ်နေ့လယ်ခင်းကိုကျွန်တော်တို့ဒါမုံလို့လောက်ပေါ့နော်မုံတော့နည်းနည်းပပပဲကျွေးတာမျိုးအေးစာလေးတွေကျွေးတာမျိုးကျွန်တော်တို့လုပ်ပေးလို့ရတယ်အဲ့ဒါပြီးသွားရင်ကျွန်တော်တို့ပဲအချိန်မှပြန်ကျွေးမလဲဆိုလို့ရှိရင်အဲဒါနေဟွာပေါ့နော်နေရောင်လုံးဝကျသွားပြီဒါနေရောင်မရှိတော့ဘူးအကျပိုင်းရောက်သွားပြီအကျနေပြီပေါ့နော်ဒါဥမာပဲအချိန်လောက်လဲဆို9နာရီနဲ့6နာရီပတ်ချာလဲလောက်မှာအပူချိန်လည်းအရင်မရှိတော့ဘူးဆိုတဲ့အချိန်မျိုးမှာနေရေးသွားတဲ့အချိန်မှာနောက်တစ်ချိန်ပြန်ကျွေးမယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဘယ်လိုမျိုးထပ်လုပ်မလဲဆိုရင်ညလေစာပေါ့နော်ညလေစာဥပမာတချို့ကြတော့လဲကျွန်တော်တို့ဒါဟို10နာရီ17နာရီတချို့ကြတော့လဲ12နာရီအဲ့လိုမျိုးပေါ့နော်ကိုလုံနိုင်တဲ့အချိန်ကိုမအိတ်ခင်အချိန်မျိုးမှာကျွန်တော်တို့အစာကိုနောက်တစ်ချိန်ထပ်ကျွေးလို့ရရတယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ဒါအစာကျွေးတဲ့ပုံစံကိုမနက်ခင်းအစောပိုင်းကိုကျွေးမယ်အကျနေဟိုပါပေါ့နော်လုံးဝနေအောင်နေအောင်မရှိတော့တဲ့အချိန်လုံးဝအခုချိန်ကျသွားတဲ့အချိန်မှာပြန်ကျွေးမယ်ပြီးရင်ကျွန်တော်တို့ဒါညလေစာပေါ့နော်ညလေစာပုံစံလည်းမျိုးနေနဲ့ညခင်းပိုင်းမှာတစ်ချိန်ပြန်ကျွေးပေးဖို့လိုအပ်မယ်ပေါ့နော်အဲ့လိုမှမဟုတ်ဘူးဟိုကဒီတိုင်းပဲ
တမန်ကရှန်ကာနဲ့မနေ့တစ်ချိန်နေ့လည်းတစ်ချိန်ညတစ်ချိန်ကျွေးရဆိုလို့ရှိရင်တော့ဒါအပူဓာန်ကိုဒါကိုခံရမယ်ပြီးရင်ဒါအပူရှက်ခြင်းပြဿနာတွေကြုံလာပြီးမှကိုမွေးမြူထားတဲ့ကိုချစ်တဲ့တတိဆန်လေးတွေကိုကျွန်တော်တို့ဒါဆုံးရှုံးသွားရတာမျိုးရှိနိုင်တဲ့အတွက်ကြောင့်မလို့ဒီစနစ်လေးတိုင်းကျွေးဖို့တိုက်တွန်းလိုတယ်ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့ဒါနွေရာသီမှာကျွန်တော်တို့ဒါအေးအောင်ဘလို့ထားပေးရမလဲပေါ့နော်ကိုမွေးမြူထားတဲ့တတိဆန်လေးတွေမှာတချို့သောတတိဆန်လေးတွေဟာဆိုလို့ရှိရင်အမွေးမြင်ရန်ထူတဲ့ဒါခွေးလေးတွေကြောင်လေးတွေဆိုအမွေးထူတဲ့အကောင်လေးတွေပေါ့เนาะဒါတခြားသောမွေးမြူလုပ်ငန်းမှာဆိုရင်ကျွန်တော်တို့ဒါချက်တွေနွားတွေဝက်တွေစိတ်တွေတိုးတွေဒီကောင်တွေဟာဆိုလို့ရှိရင်လည်းဒါအမွေးတွေရှိတယ်အဲ့တော့ကျွန်တော်တို့အေးအောင်ဘယ်လိုထားပေးရမလဲဆိုလို့ရှိရင်ဒါခွေးလေးတွေမှာဆိုလို့ရှိရင်ကျွန်တော်တို့ဒါပုံမှန်အားဖြင့်ကိုကကိုရဲ့တတိဆန်လေးကိုမွေးမြူထားတဲ့ခွေးလေးကိုဒါတတားလေးလိုလဲသဘောထားတယ်မိမိလေးလိုလဲသဘောထားတယ်သဘောထားတဲ့အတွက်ကိုသွားတဲ့နေရာတိုင်းကိုခေါ်သွားတဲ့အခါမျိုးမှာကျွန်တော်တို့ဒါကားထဲကိုလုံးဝမထားခဲ့ဖို့လိုအပ်မယ်ပေါ့နော်ကားထဲမှာပါကင်ထိုးတဲ့နေရာမျိုးမှာကျွန်တော်တို့ဒါလုံးဝမထိုးခဲ့ဖို့မထားခဲ့ဖို့လိုအပ်မယ်ပေါ့နော်ဒီကြောင်းရံနဲ့ပတ်သက်ပြီးကျွန်တော်အနေနဲ့ဒါအပူရှက်ခြင်းမှာအသေးစိတ်ကျွန်တော်ရှင်းပြပူပြီးသားဖြစ်တယ်ပေါ့နော်ဒါအိမ်မွေးတတိဆန်အတွက်အဲ့တော့ကျွန်တော်တို့ဒီတခြားသောတတိဆန်တွေမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒါလုံးဝအေးအောင်ကျွန်တော်တို့ဖန်တီးထားပေးဖို့လိုအပ်တယ်နေပူတဲ့အချိန်မျိုးမှာကျွန်တော်တို့ရွှေ့တာပြောင်းတာတွေလုံးဝမလုပ်အပ်ဖို့လိုအပ်တယ်ပြီးတော့ကျွန်တော်တို့ဒါအဘယ်လိုပြောမလဲဆိုရင်ဒီကိုကခြံတဲ့ဟိုပေါ့နော်စီးထိုးတာမျိုးတွေကအစကျွန်တော်တို့မလုပ်ဖို့လိုအပ်တယ်ပေါ့နော်ဒီလိုမျိုးပူပြင်းလာတဲ့အချိန်မျိုးမှာပေါ့နော်ဒီအေးတဲ့အချိန်မျိုးမှာကျွန်တော်တို့စီးထိုးဖို့လိုအပ်တယ်ဆိုရင်ညနေဆောင်မှာထိုးတာမျိုးမနက်ခင်းအစောပိုင်းမှာထိုးတာမျိုးဒါမျိုးတွေလုပ်ပေးဖို့လိုအပ်တယ်ပြီးတော့နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့တန်ရှင်းအေးမြတဲ့ရေကို24နာရီပတ်လုံးပေးထားနိုင်ရမယ်ပေါ့နော်အကယ်၍ကျွန်တော်တို့ကဒီဒီတန်ရှင်းအေးမြတဲ့ခြေကိုလုံးဝမပေးထားနိုင်ဘူးဆိုရင်ဒါအပူချိန်တက်လာတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်ဒါခြေနဲ့ဆုံးရှုံးမှုတွေရှိနိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒါတန်ရှင်းအေးမြတော့ခြေကိုဒါ24နာရီပတ်လုံးပေးထားရမယ်ပြီးရင်ကျွန်တော်ဒါအေးအောင်ဖန်သီးပေးဖို့လိုအပ်မယ်ပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့ဘာလဲဆိုလို့ရှိရင်ဒီဘယ်လိုပြောလဲဆိုလို့ရှိရင်ဒါနေရောင်ခြေနဲ့ဓာတ်ရိုက်ထိတဲ့နေရာမျိုးမှာကျွန်တော်တို့ဒါလုံးဝမထားဘူးလိုအပ်မယ်ပေါ့နော်အဲ့လိုမှမဟုတ်ကိုကဒါနေအောင်ကြီးနဲ့တိုက်ရိုက်ကြီးရဲ့နေရာမျိုးဥမာအပင်အောက်မှာတရိတ်ဆန်လေးကိုကျူးချီထားတာမျိုးတွေဒါမျိုးတွေကျွန်တော်တို့ရှောင်ပေးရမယ်ပြီးရင်ကျွန်တော်တို့ဘာလုပ်ပေးလို့ရသေးလဲဆိုလို့ရှင်ကိုမွေးမိထားတဲ့တရိတ်ဆန်လေးကအိမ်မွေးတရိတ်ဆန်ဆိုလို့ရှင်ဒါအမွေးမြင်လေးတွေကိုကျွန်တော်တို့ကဖီးပေးတာမျိုးတွေကျွန်တော်တို့လုပ်ပေးရမယ်ပေါ့နော်ဒါအမွေးမြင်ဟိုအများအမ်းလို့လို့ဖီးပေးရဆိုလို့ရှင်သူတို့တွေ့တာအပူဒူတက်ရော့တယ်ပေါ့နော်အဲ့လိုရော့တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒါအပူရှင်ကိုရှော့ရှာပေးနိုင်တဲ့အတွက်ကြောင့်ဒါအမွေးမြင်ကိုဖီးတာမျိုးလုပ်ပေးလို့ရတယ်အကယ်၍မှကျွန်တော်တို့ဒါအမွေးမြင်လုပ်ငန်းလုပ်တဲ့လူတွေအတွက်ဆိုလို့ရှင်ကျွန်တော်တို့ဒါဟိုရေမွားပေါ့နော်ရေမွားရေပိုင်နဲ့တော့လောက်အောင်ကျွန်တော်တို့ရေအလိုပေါ့နော်ရေအမုံမွားလေးတွေထွက်တဲ့ရေကောင်းလေးနဲ့တော့လောက်အောင်ကျွန်တော်တို့ဒီလိုမျိုးလေးတွေဖန်တီးပြီးမှလုပ်ပေးလို့ရတယ်နောက်တစ်ခုဆိုတာဆိုလို့ရှင်ဘာလဲဆိုရင်အဲ့ဒီကူလင်းပတ်ပေါ့နော်ကူလင်းပတ်လို့ခေါ်တဲ့ကျွန်တော်တို့အေးအောင်ဖန်တီးပေးထားတဲ့အဲဒီအဝါပေါ့နော်ဒီမွေးမြူလုပ်ငန်းလုပ်တဲ့လူတွေဆိုတင်ဖြူဖြာတို့ပါလို့ပေါ့နော်ဒီကောင်တွေရေဖြန်းတာမျိုးပြီးရင်ကျွန်တော်တို့ဒါဂုံဒီအိတ်တွေကိုရေဖြန်းပြီးမှဟိုကိုမွေးမြူထားတဲ့တရိတ်ဆန်လေးတွေခြံထဲမှာထည့်ထားပေးတာမျိုးဒါမျိုးလုပ်လို့ရတယ်ကျွန်တော်တို့အိမ်မွေးတရိတ်ဆန်ကလူတွေအတွက်ကကြတော့ဘာလုပ်လို့ရလဲဆိုရင်ကျွန်တော်တို့ဒါကူလင်းပတ်လို့ခေါ်တဲ့ဒီနောက်ပိုင်းမှာဒီအေးခံတဲ့ဖြာတွေရှိတယ်ပေါ့နော်အဲ့လိုဖြာလေးတွေနဲ့ကျွန်တော်တို့ထားပေးလို့ရမယ်ပေါ့နော်ဒါပေမဲ့တကူအရေးကြီးတာကျွန်တော်တို့ဒါတန်ရှင်းအေးများတဲ့ရေကို24နာရီပတ်လုံးပေးထားဖို့အတွက်တော့လုံးဝလိုအပ်တယ်အဲ့လိုမပေးနိုင်ဘူးဆိုရင်ဒါရုတ်တရက်ဘူးချင်းရမ်းမြင်လာတယ်သူကလည်းရေအရန်စားတယ်ရေအရန်စားတဲ့အတွက်ကြောင့်တောက်စရာရေမရှိဘူးဆိုလို့ရှိရင်ဒါကကျွန်တော်တို့ heat stroke တို့ပါလို့ရသွားမယ် heat stroke ရသွားမယ်ဆိုလို့ရှိရင်ဒါအများကြီးကျန်းမာရေးနဲ့ဆိုင်တဲ့ပြဿနာတွေအများကြီးဖြစ်နိုင်တယ်လို့နောက်ပိုင်းမှာကျွန်တော်တို့အပူချိန်ရမ်းပြင်းနေဆိုရင်အသက်ဆုံးတဲ့အထိဖြစ်နိုင်တဲ့အတွက်ကြောင့်မလို့ကယူဆိုင်စီခြင်းနဲ့ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ဆွေးနွေးပြပြပေးတဲ့အကြောင်းအရာလေးရာဆိုလို့ရှိရင်ဒီကျွန်တော်စီရောအမေးများထားတဲ့မေးခွန်းလေးတွေရဲ့ပြီးရင်ကျွန်တော်ရဲ့ဒါစီကမ်းမှာလာမေးထားတဲ့မိကွန်းလေးတွေထဲကကျွန်တော်ကောက်ထုတ်ပြီးမှတင်ပြလာတာဖြစ်တယ်ပေါ့နော်အဲ့တော့နောက်နေ့ဒီမှာလဲကျွန်တော်တို့ဒါစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေနဲ့ပြန်ပြီးလာခဲ့ပါမယ်အားလုံးပဲကျေးဇူးတင်ပါတယ်